အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအခု Carabao Cup ပြိုင်ပွဲရဲ့စတုတ္ထအဆင့်ပွဲစဉ်ကစားပြီးသွားခဲ့ပါပြီ London Derby အဖြစ်မြောက်လန်ဒန်က Tottenham Hotspur နဲ့အနောက်လန်ဒန်က Chelsea တို့ရှင်ပြိုင်ကြတဲ့ပွဲမှာဆရာနဲ့တပည့်အားပြိုင်တဲ့ပွဲလို့လည်းပြောပါပါ Chelsea ဘက်ကအထူးကစားမတွေတော်တော်များများလူဆုံပါဝင်ခဲ့ပေမဲ့ဒီ Hakansia တို့ Christian Pulisic တို့ကတော့ဒဏ်ရာပြဿနာကြောင့်မကစားနိုင်ခဲ့ဘူးဒါပေမဲ့ Chelsea သင်းမှာဒီကစားသမားတော်တော်များများကတော့ထည့်သွင်းခဲ့ပြီးတော့မှ Kai Havertz တို့ဒီဘယ်လိုပြောမလဲကစားမအချို့လောက်ပဲပါတယ်နောက်ဂိုးသမားကတော့ Adrian Mendy လည်းပွဲထွက်ကစားခွင့်ရှိတယ်ဒါအပြင်ဒီ Chelsea ဘက်ကအခုတိုက်စစ်ပိုင်းမှာတော့ Olivier Giroud နဲ့ပွဲထွက်လာပြီးတော့သူတို့ရဲ့ 4-2-3-1 formation ပေါ့အသင်းကောင်းဆောင် Escalator နဲ့ဟိုဘက်က Ben Chilwell ကစားတယ်ဒီကြားထဲမှာကွင်းလယ်မှာတော့ဒီ Mateo Kovacic နဲ့ Jorginho Mason Mount ကိုနံပါတ်10 row attacking midfield နေရာမှာထားပြီးတော့ဟိုဘက်က Callum Hudson-Odoi နဲ့ဘယ်ဘက်ချက်မှာတော့ Timo Werner ရှေ့ကတော့ Giroud ပေါ့ Tottenham ကိုကြည့်တဲ့အခါမှာ Tottenham ကကြတော့ဒီတစ်ပတ်အတွင်းမှာကံမဲ့ England Premier League က Manchester United နဲ့အဝေးကွင်းပွဲချက်ကစားရဖို့ရှိတဲ့အတွက် Jose Mourinho ကအဓိကကစားမအချို့ကိုအနာပေးလိုက်တယ်ဒါအပြင်အပြောင်းလဲတွေလုပ်ပြီးတော့ဂိုးသမားကတော့ Hugo Lloris နဲ့နောက်က Tanganga တို့တစ်ဖက်ကဒီ Toby Alderweireld တို့ဒီ Eric Dyer တို့ကစားပြီးတော့သူတို့က3 back နဲ့ကစားပြီးတော့ wing back တွေမှာဒီ Reguilon နဲ့ Serge Aurier ကစားတာပေါ့နောက်ကွင်းလေကတော့ဒီ Gaston Fernandes တို့ဘာတို့နဲ့ပွဲထွက်လာခဲ့ပြီးတော့ရှေ့မှာတော့ကျွန်တော်တို့ဘယ်လိုပြောမလဲ Steven Bergwijn တို့ Eric Lamela ဘာညာနဲ့ကစားခဲ့တယ်ဒီညမှာ Tottenham ကိုကျွန်တော်သဘောကျတာက recognize ဖြစ်တဲ့ striker မပါခဲ့ဘူးဟုတ်တယ်ပထမပိုင်းမှာအမှားတွေလုပ်ခဲ့တယ် Chelsea ကစိတ်ကြိုက်ကစားခဲ့တယ်နောက်တစ်ခုကဒီဒုတိယပိုင်းမှာတော့သူတို့10 round လုပ်နိုင်ခဲ့တယ်ဒီညမှာဘယ်လိုပြောမလဲ Mourinho နဲ့ Lampard ရဲ့အားပြိုင်မှုမှာအဓိကပြောချင်တာကဘာလဲဆိုတော့ Lampard ရဲ့အသင်းမှာကိုတိုင်း dominate လုပ်ရတာနဲ့ပထမပိုင်းမှာလည်းအသာစီးရခဲ့တယ်ဂိုးသွင်းခွင့်တွေလည်းရရတာနဲ့တကယ်လို့ဒါတကိုးတက်ပိုတဲ့ဂိုးမျိုးနဲ့ရခဲ့လို့ရှိရင်ဒီပွဲမှာ Tottenham ပြန်လာဖို့တော်တော်ကိုခက်တယ်ထို့သဖြင့် Hudson-Odoi လုံးဆိုရင်တကယ်ကိုတကူကောင်းဆန်ခဲ့တာပါအဲ့ဒီသူ့ရဲ့အလုံးကလည်းပွဲကိုလုံးဝအပြောင်းလဲဖြစ်လို့ Mason Mount ပေးလိုက်တဲ့အလုံးနဲ့ဒီတိုင်းပဲဆိုတော့ဒီပွဲမှာ Chelsea ဘက်ကတပွဲလုံး performance ရကြည့်ရင်တော့တော်တော်ကိုအားရစရာမရှိဘူးဒါပေမဲ့ပထမပိုင်း performance ရဆိုရင်တော့ Chelsea ကတော်တော်လေးကိုကောင်းပြီးတော့ dominate လုပ်ထားတယ်ဒါပေမဲ့ဒုတိယပိုင်းမှာ Tottenham က Chelsea ကောင်းတဲ့ပထမပိုင်းတက်ကိုပို့ပြီးတော့ကောင်းကောင်းကစားလာနေတယ်သူပြည့် Steven Bergwijn တို့တစ်ဖက်က Eric Lamela တို့ရဲ့ pressing လုပ်တာတွေတော်တော်လေးကောင်းတယ်နောက် Reguilon ကလည်းတော်တော်လေး attacking လိုက်နေတာတွေ့ရတယ်နောက် Adrian Mendyတလုံးကောင်းစိတ်လိုက်တာလည်းပါတယ်ဗျတပွဲလုံးမှာတော့အမှန်တိုင်းပြောရင် Chelsea ဘက်ကိုကျွန်တော်ကြည့်တာနော် Esquire တို့ဘာလို့ဆိုရင်တိတ်ပြီးတော့အားရမှုမရှိတော့ဘူးပြီးခဲ့တဲ့နှစ်ခါတက်ကိုမဟုတ်ဘူးသူတော်တော်လေးကျသွားတဲ့ပုံစံလား Lampard ပဲမသုံးလို့ပဲလားမသိဘူးနောက် Chilwell ကိုထုတ်လိုက်ပြီးကြတဲ့အခါ Chelsea ရဲ့တိုက်စစ်လုံးဝသေသွားတယ် Emerson ဝင်လာတဲ့အခါမှာအပြောင်းလဲတွေရှိပေမဲ့ Chilwell ထွက်နောက်တစ်ခုကတော့ Kai Havertz ကိုသူဘာကြောင့်မထည့်လဲတော့မသိဘူးဗျအခုဒီတစ်ပတ်ကံမှာက Crystal Palace တင်တယ်သူတို့ဂျားပွဲမှာဆိုတော့ဒီ Premier League မှာဆိုတော့ဒီ London Derby အတွက်ကိုသူ chance ရလဲအဲ့လောက်တော့မလို့ Stamford Bridge မှာပဲကန်ရမှာဖြစ်ပေမဲ့ဒီ Kai Havertz ကိုမထုတ်ဘဲနဲ့ဒီ N'Golo Kante ဝင်လာပြီးတော့တစ်ဖက်က Ben Chilwell နေရာမှာ Emerson နဲ့နောက် Giroud နေရာမှာ Tammy Abraham ပေါ့တကယ်လို့သာဒီ Ben Chilwell ကိုမထုတ်ဘဲနဲ့ဒီကွင်းလယ်ကဒီ Mason Mount ပဲဖြစ်ဒီတယောက်ကိုထုတ်လိုက်လို့ Hudson-Odoi ကိုထုတ်ပြီးတော့ဒီ wing Mount ကို wing ပို့ပြီးတော့ Kai Havertz ကိုအလဲထားကစားလိုက်လို့ရှင်လေ Chelsea ပိုကောင်းလာတယ်ပေမဲ့ Chelsea ရဲ့ performance ကပထမပိုင်းမှာကစားခဲ့တဲ့ performance နဲ့ဒုတိယပိုင်းကစားခဲ့တဲ့ performance က completely different ပဲစပါးကိုတခုချီးကျူးရမှာအထူးသဖြင့် Mourinho ပေါ့သူ့မှာအဓိကကစားမတွေကဆုံးဒဏ်ရာရနေတယ်ဒါပြင်တချို့ကစားမတွေတော်တော်များများကိုသူအပြောင်းလဲလုပ်ထားတဲ့ကြားထဲမှာမရှိတဲ့လူကစားလီစင်းနဲ့သူအကောင်းဆုံးစွမ်းဆောင်လိုက်တယ်ဒါအပြင် Tottenham Hotspur ကလည်းအမှန်တိုင်းပြောရင် performance ကရောအရန်ကြီးကောင်းတာတော့မဟုတ်ဘူးဒါပေမဲ့ Mourinho ကိုသဘောကျတာကသူ Manchester ရောက်တုန်းကလည်း League Cup ဖလားနဲ့သူဖလားယူခဲ့ပြီးတော့သူ့ရဲ့စုဖလားကိုစပြီးဖွင့်ခဲ့တဲ့အစင်လာတိုင်း League ဖလားကိုသူ target ထားမှာတော့သိကြတယ်Chelsea အနေနဲ့တော့အမှန်တိုင်းပြောရင် League ဖလားကအဲ့လောက်ကြီးတော့အရေးမပါဘူးဒီဟိုတနစ်ကပနတီအဆုံးဖြတ်မှာသူတို့ရှုံးထားတယ်နောက်ဆုံး Chelsea ကအမှန်တိုင်းပြောရင်ဒီသူတို့အတွက်ကအရန်ကြီးအရေးမပါတာကောင်းနိုင်တယ်ဒါပေမဲ့ပြောချင်တာက London Derby လို့ပွဲမျိုးမှာတော့သူတို့အနေနဲ့ဒီ Tottenham ကိုရှုံးတာတော့တော်တော်လေးကိုပေးသက်တွေခံပြင်းစရာပါလက်ရှိနေထားရကြည့်ရင် Jose Mourinho ရဲ့ target ကတော့ League ဖလားတို့ FA Cup တို့ကသူတို့အတွက်စုဖလားကအရေးကြီးတယ်ဘာကြောင့်လဲဆိုတော့2008ခုနှစ်တုန်းကဒီဘယ်လိုပြောမလဲ Tottenham ဟာနောက်ဆုံးအနေနဲ့ League ဖလားကိုရခဲ့ပြီးတော့12နှစ်ရှိပြီသူတို့အနေနဲ့ဖလားလက်မှတ်ဖြစ်နေတာ
ဆိုတော့ Spa ဘက်က pressure အရန်ဖြစ်နေတဲ့အချိန် Tottenham Hotspur ရဲ့ဒီပွဲဟာသူတို့အတွက်တကယ်ကိုချိုမြိန်တဲ့နိုင်ပွဲဖြစ်သွားတယ်ဆိုတော့ penalty အဆုံးဖြတ်ရောက်တဲ့အချိန်မှာတော့ Chelsea ကရောနှစ်သိန်းလုံးက penalty တော်တော်လေးကောင်းခဲ့တယ်ဒီညမှာဂိုးသမားအသစ်ပွဲထွက်ကစားခွင့်ရတဲ့ Adrian Mendy အတွက်အကောင်းဆုံး performance ပြသခွင့်ရမယ်အခွင့်အရေးရခဲ့ပေမဲ့သူ save လို့မလုပ်နိုင်ခဲ့ဘူးပွဲချိန်တွင်မှာတော့ Chelsea ကဒီဘယ်လိုပြောမလဲဒီ escalator ပေးတာကနေ Timo Werner သွင်းလိုက်တဲ့ဂိုးကလည်းတကယ် quality ဂိုးပဲတောင်ထဲကိုလုံးဝကိုဂိုးသမားမသိလိုက်တာ Hugo Lloris မသိဘဲနဲ့ဝင်သွားတာဒါပေမဲ့ဒုတိယပိုင်းမှာ Chelsea ကစားပုံဆူဆူဝါးဝါဖြစ်သွားတာကွာပထမပိုင်းနဲ့ဒုတိယပိုင်းလုံးဝကို completely different ဖြစ်သွားတယ်နောက်တစ်ခုက Chelsea ကကိုရတဲ့ chance တွေကိုကောင်းကောင်းအသုံးမချနိုင်တာကလည်းဒီပွဲကိုရှုံးသွားခဲ့တဲ့အကြောင်းရင်းအဓိကအချက်ဖြစ်သွားတယ်ဗျတကယ်လို့သာကိုယ့်ရဲ့ chance တွေကိုကောင်းကောင်းသုံးနိုင်ခဲ့လို့ရှိရင်ဒီပွဲမှာ Chelsea အနေနဲ့ AACC တက်တောင့်တက်တာနဲ့ကစားရမယ့်အနေထားနောက်တစ်ခုက credit ပေးရမှာက Reguilon တို့ပါတော့ Reguilon နဲ့ Serge Aurier ကိုဒုတိယပိုင်းမှာဒီ Chelsea ဘက်ကလုံးဝမထိတ်နိုင်တော့တာလည်းပါတယ်နောက် Reguilon တလုံးသွင်းလိုက်တာက Adrian Mendy တလုံးစိတ်သွားတယ်ဒါအပြင် Chelsea ဘက်ကအခုဒီဘယ်လိုပြောမလဲ Mason Mount ကလည်းတော်တော်လေးကိုညံ့နေဗျဘာကြောင့်ကျွန်တော်လည်းမသိဘူးဗျ Lampard က Mount ကိုတော့တော်တော်လေးကိုကြိုက်တယ်ဗျဒါဘီမာတဲ့ကသူလက်တွဲလာတာလေပြီးခဲ့တဲ့ရာသီတစ်လျှောက်လုံးမှာလည်း Mason Mount ကိုသူတော်တော်ဘောကြတယ်ဆိုတော့ပွဲတိုင်းမှာ Mason Mount က Chelsea ရဲ့မရှိမဖြစ်ကစားမအဖြစ်လူစားတောင်လဲခံတာခက်ရှားရဲ့မိနစ်90အပြည့်ကြီးပဲသူ့ကိုသုံးတာဗျဆိုတော့ပြည်သက်တော်တော်များများကတော့ Mason Mount တို့ Callum Hudson-Odoi တို့ကိုတော့တော်တော်လေးစိတ်ပြက်နေကြမှာနောက်တစ်ခုကအခု Chelsea ဘက်ကအခုဥဆောင်ကိုမထိနိုင်ပဲပွဲပြီးကန်နေကြမှာ Eric Lamela ပေါ့ပေးလိုက်တဲ့ Reguilon ပေးလိုက်တဲ့အလုံးကလည်း perfect ဖြစ်သလိုလာမဲလာရပြီးတော့ခြေပါကိုရပြီး1-1ဖြစ်သွားတယ်1-1ဖြစ်သွားလို့လက်ကျန်မိနစ်တမှာဂိုးမသွင်းနိုင်လို့နှစ်သင်းလုံးက penalty ဆုံးဖြတ်ကန်တဲ့အခါမှာ Tottenham Hotspur က9ဂိုး4ဂိုးနဲ့နိုင်သွားတယ် Spurs ဘက်မှာ Harry Kane ဒုတိယပိုင်းဝင်လာတာလည်းပါတယ် Harry Kane တို့တစ်ဖက်ကဒီ Lucas Moura နဲ့ဒီ Højbjerg တို့ဝင်လာတဲ့အချိန်မှာ Spurs ကတော်တော်လေးကိုပြောင်းလဲသွားတာလည်းဆိုင်တယ်အဓိက striker တယောက်ထည့်လိုက်တဲ့အခါမှာတော်တော်လေးကိုလှုပ်လို့ပြောမယ်အပြောင်းလဲဖြစ်သွားတယ်ဒါအပြင် Mourinho ကြိုက်တာကမရှိတဲ့လူစင်းနဲ့လှုပ်တဲ့ကင်တဲ့ဒါကိုကျွန်တော်သဘောကျတာပဲဆိုတော့သူ့အနေနဲ့ခံကစားမယ်ပိတ်ကစားမယ်ဘယ်လိုမျိုးမဲဒီမရှိတဲ့လူစင်းတောင်းခံပြီးတော့ penalty ဆွဲခေါ်ပြီးတော့မှ penalty မှာတော့ 50-50 ပဲမှားတဲ့ကောင်ခံပဲဆိုတော့ဒီ Tottenham ကော Chelsea ရောကနှစ်ယောက်စလုံးက penalty ကန်တဲ့အလုံးဆိုရင် Chelsea ဆိုရင်ကန်သမျှအလုံး Tottenham ကန်သမျှ Eric Dyer ကန်တယ်ညာဘက်တော့တစ်ဖက်ကဒီ Tammy Abraham ကန်တယ်ညာဘက်တော့အားလုံးကညာဘက်တောက်နေကြီးပဲဂိုးသမားရဲ့ညာဘက်တောက်နေတယ်ကြီးပဲအကုန်ကန်တာဒီ Jorginho တလုံးမဲ့ဒီဘက်ဂိုးသမားရဲ့ဘဲဘက်ချမ်းကိုကန်တယ်အဲ့ချိန်ဒီ okay တယ်နောက် Harry Kane က Tottenham အတွက်နံပါတ်5ပြောက် penalty ကိုသွင်းပြီးတဲ့အချိန်မှာ Tottenham က5ဂိုးသွင်းသွားပြီးတဲ့အချိန်မှာ Chelsea ဘက်က Lampard ရဲ့အချစ်တော်အခု Chelsea ပြည်သက်တွေတော်တော်လေးကိုပေါက်ကွဲနေတဲ့ဒီ Mason Mount ပေါ့ Mason Mount ရဲ့ကန်ချက်ကတိုင်ထိထွက်သွားပြီးတော့ Tottenham က5ဂိုး4ဂိုးနဲ့နိုင်သွားတယ်ဆိုတော့တပွဲလုံးအတိုင်းတာအရကြည့်ရင် Tottenham Hotspur ကလည်း Chelsea လောက်တော့အဲ့လောက်ကြီးကောင်းတာတော့မဟုတ်ဘူးဒါပေမဲ့သူတို့ကရှေ့ဒီတစ်ပတ်မှာကံမဲ့ Manchester United နဲ့ပွဲကိုလူချန်နေရတဲ့အတွက်သူတို့အနေနဲ့အဓိကကစားမတွေကိုသူတို့ထိန်ချန်သွားပြီးတော့ဒီကစားမတွေပွဲမပတ်အောင်ထိန်းသွားတာ Chelsea ကကြတော့စပါးတက်လဲတပွဲကိုပို့ပြီးတော့တရက်ပို့ပြီးတော့နားထားရတယ်ကစားမတော်တော်များများလဲ Chelsea မှာထည့်ထားတယ်ဒီကြားမှာတော့ N'Golo Kante တို့တစ်ဖက်ကဒီအဓိကကစားမတွေ Kai Havertz တို့တော့နားထားတာတော့ရှိတယ်ဒါပေမဲ့ကျွန်တော်ပြောချင်တာက Chelsea က Tottenham တဲ့အများကြီးလူစင်းတောက်မယ်မဲ့ဒီဘယ်လိုပြောမလဲ Lampard အနေနဲ့အခုလောလောဆယ်မှာဒီသူ့မှာအဖြေမရှိဘူးဖြစ်နေဗျကျွန်တော်တခုကြည့်တာဗျအခု Lampard ကိုကျွန်တော်နည်းနည်းလေး suspect ဖြစ်လာတာဘာလဲဆိုတော့တကယ်နေလားငါလားလောက်ရမယ်နီးပြွာချိန်ရမယ်အပိုင်းနေလူစားလဲရမယ်အပိုင်းနေတခုခုလောက်ပြရမယ်အပိုင်းနေကြရင် Lampard ဘာမှသိမလုပ်နိုင်ဘူးအဲ့တခုက Chelsea ပြည်သက်တွေသူ့ဘော်ကိုအားမလို့အားမညာဖြစ်လာတယ်ဗျအထူးသဖြင့် Lampard ဘော်ကိုမေးခွန်းနေ question တွေရှိလာတယ်ဗျအရင်တုန်းကပြီးခဲ့တဲ့ရာသီမှာ Lampard လှုပ်ဆောင်နေတဲ့ဟာတွေပေါ်ပြည်သက်တွေကြီးနေကောင်းကြီးနေပေမဲ့အခုပေါင်တန်း300နီးပါးတန်း200ကျော်သုံးထားတဲ့အချိန်မှာ no excuse ဖြစ်သွားပြီဗျာဒီနေရာမှာ Lampard ဘော်ပြည်သက်တွေကနည်းနည်းလေးဘလို့စဉ်းစားကောင်းစဉ်းစားနိုင်တယ် okay မေးခွန်းလေးတွေစပြီးတော့မေးထားပြုလာပြီသူဟာငါတို့အတွက်တကယ် right manager ရောဖြစ်ရလားနောက်တစ်ခုကအခု Chelsea မှာလည်းအဓိကအားထားရတဲ့တောင်ပန်က Christian Pulisic တို့ Hakan Ziyech တို့မပါတာလဲဒါလည်းတပိုင်းပေါ့ဒါပေမဲ့ကျွန်တော်ပြောချင်တာက Lampard ရဲ့လူစားလဲပုံနေ Lampard အခုနောက်ပိုင်းသုံးတဲ့ view ဟာတွေ Lampard သုံးနေတဲ့ပုံစံလေးတွေသူရွေးချယ်နေတဲ့လူထုတ်ပုံလေးတွေကလည်းနည်းနည်းလေးပြိတ်သက်ကိုနည်းနည်းလေးတိတ်ပြီးတော့
အားရစရာမရှိတဲ့ပုံစံမျိုးပြည်သက်ကလည်းတိတ်ပြီးတော့ဒီ question တွေထုတ်လာတဲ့ပုံစံမေးခွန်းတွေထုတ်လာတဲ့ပုံစံမှာ Chelsea အနေနဲ့အမှန်တမ်းပြောရင်ဒီနေ့တရားစီလုံးအတိုင်းတာတစ်ခုတွက်သူတို့အနေနဲ့ဒီတက်ပိုကောင်းတဲ့ဟာမျိုးသူသဖြင့်စူဖလားတွေကိုမဖြစ်မနေရအောင်ယူပေးရမယ်လမ်းပတ်ရဲ့ဒီယာဒီတွက်ဒီဖလားဆုံးရှုံးသွားတာသူတို့တော်တော်လေးကိုနစ်နာတယ်ပြောချင်တာက FA ကပ်ကတော့သူတို့အနေနဲ့ချန်ရှိသေးပေမဲ့ချန်ပီယံလိမှာဘိုးဆွဲဖို့တို့ပရီးမီးယားလိမှာဘိုးဆွဲဖို့ကအရန်ခက်ခဲပါတယ်ဒါကြောင့် FA ကပ်ကသူတို့အတွက်နောက်တဲ့အဓိကတာဂက်ပါထော်တနန်ကတော့ဂျိုစီမော်ညိုကထုံးစံတိုင်း Trophy Mourinho ဆိုပြီးတော့စပါပိတ်သက်တွေခေါ်နေတဲ့အတိုင်းသူ့အနေနဲ့အနည်းဆုံးတော့လိဖလားကိုသူအဓိကရယူမယ်ခတ်တာက Manchester City ကလိဖလားကိုဇက်တိုက်ဘိုးဆွဲနေတာကတော့စပါအတွက်နည်းနည်းလေးအခက်ခဲဖြစ်နိုင်တယ်ဘာပဲဖြစ်ဖြစ်အခု London Derby ဘက်မှာထော်တနန်ကစပါကိုနိုင်ပြီးတော့အခု quarter final ကိုတက်သွားပါပြီပြီးခဲ့တဲ့နှစ်တုန်းကစပါကထော်တနန်ကိုဒီလိဖလားမှာပဲရှုံးသွားလို့သူတို့အနေနဲ့ထွက်သွားတနစ်ကျော်တုန်းကထွက်သွားခဲ့ရဘူးတဲ့ဒီရှုံးကျွေးကိုသူတို့ပြန်ဆက်နိုင်ခဲ့တာပါဒါကတော့အခုလိဖလားပြိုင်ပွဲရဲ့ semi final sorry ဒီစတုတ္တအဆင့်ပွဲစဉ်တွေကိုသုံးသပ်ပေးခဲ့တာပါအထူးသဖြင့် Chelsea ပြည်သက်တူတော့ Chelsea ကစားသမားတွေတဲကဘသူကိုစိတ်ပြတ်မိလဲဘာတွေပြောင်းလဲလုပ်တင်လဲလမ်းဘက်ကရောဘာတွေမှားနေလဲဘလို့အခြေအနေရှိနိုင်တယ်ထော်တနန်ပြည်သက်တွေရှိရင်ထော်တနန်ရဲ့ Cheese Run နဲ့ Mourinho ရဲ့လှုပ်ဆောင်ပုံတွေကိုဘလို့မြင်ကြလဲဘလို့ပုံစံရှိကြလဲဆိုတဲ့အကြောင်းကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်းနဲ့ဒီနေ့ season ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်တယ်နော်